အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ 𝚃𝚊𝚗 ကိုအသုံးပြုပြီးတော့ဒီလိုမျိုး company profile နဲ့ကျွန်တော် PowerPoint slide တင်မှာဆိုလို့ရှိရင် present လုပ်မဲ့သူတွေကိုဒီလိုပုံစံမျိုးလေးတွေနဲ့ပြလို့ရတယ်เนาะအဲ့တော့ဒီပုံစံလေးကိုကျွန်တော်တို့ကိုယ်တိုင်လုပ်ကြည့်အောင်ဒီဆုံးအနေနဲ့ file နဲ့ကနေ new ပြီးရင်ကျွန်တော်ကဒီမှာတည်တံ့စေထားဖြစ်တဲ့အတွက်10ပတ်လဲ square size လေးကို create လုပ်လိုက်ပြီးရင် control 0နဲ့ face screen ကိုပြောင်းလိုက်မယ်ပထမအဆုံးအနေနဲ့ကျွန်တော် circle shape လေးတွေဆွဲလိုက်မယ်ဒီမှာ ellipse 2ကိုယူလိုက်မယ်ပြီးရင်ဒီမှာလဲ shape ကိုရွေးထားဒါမှသာ fade တွေပါလုပ်လို့ရမယ်ဒီမှာ shift ကိုဖိပြီးတော့ circle လေးတစ်ခုဆွဲလိုက်မယ်ပြီးရင် left click ကိုအရင်လွှတ်ပါမယ်ပြီးမှ shift ကိုနောက်မှလွှတ်ပါမယ်ဒီစာကလေးကိုကျွန်တော်အနက်ရောင်လေးကို fade လုပ်လိုက်မယ်နော် 𝚃𝚊𝚗 ကိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ shape တွေထဲမှာအရောင်လေးတစ်ခုခုကို fade လုပ်ပေးဖို့လွယ်ပြီးရင်နေရာလေးတစ်ခုပေါ့တင်တော်မဲ့နေရာလေးကိုရွှေ့လိုက်မယ်ပြီးရင်နောက်တစ်ခုအနေနဲ့ rectangular shape လေးကိုဆွဲပါမယ် rectangular မှာ round rectangular tools လေးကိုအသုံးပြုပါမယ်ပြီးရင်ကျွန်တော်ဒီမှာနာမည်လေးထည့်မယ်ပေါ့နော်အဲ့တော့ text လေးတစ်ခုခေါ်လိုက်မယ်ဒီမှာတော့ကျွန်တော် retoker ကိုပဲသုံးလိုက်မယ်နော်အခြားကျွန်တော်တို့ဒီမှာ text တွေကိုပြောင်းနေတယ်ဆိုလို့ရှိရင်ဒီမှာရိုက်ပြီးတော့ကိုချင်းရင်နဲ့ဒီမှာ text name ကိုရိုက်ပြီးတော့ချိန်လို့ရဒီမှာကျွန်တော် recently ပေါ့နော်မကြာသေးမီကအသုံးပြုထားတဲ့ဒီ text လေးတွေကိုဒီပုံမှာပေါ်ပြပေးထားတယ်เนาะဒီကနေပြန်ရွေးလို့ရတယ် text size လေးကိုတိတ်လိုက်မယ်နာမည်လေးတစ်ခုခုပေါ့နော် text လေးကိုနည်းနည်းအပေါ်ရွှေ့ထားမယ်ပြီးရင်အရောင်ချိန်လိုက်မယ်ဖြူအောင်လေးချိန်လိုက်မယ်ပြီးရင် magic ကိုပေးလိုက်ကျွန်တော်တို့အောက်ကလည်း background ကအဖြူအောင်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီစာကို color fade လိုက်တာလည်းဖြူအောင်ဖြစ်တဲ့အတွက်ဒီမှာမပေါ်ညက်ပေါ်ရောက်မှာပေါ့ဒီ round rectangular လေးကိုဒီကျွန်တော်ထောင်လေးကိုထပ်ချိုးအဲ့တော့ round rectangular shape ပေါ်မှာကျွန်တော် select မှတ်တယ်ပြီးရင် properties တွေကိုတွားမယ်ဒီမှာတော့ link လေးကို on ထားတယ်เนาะဒီ link ကို on ထားတယ်ဆိုလို့ရှိရင်တစ်ခုချင်းလိုက်တာနဲ့၄ဘက်လုံးဒီတန်ဖိုးအတိုင်းပဲဖြစ်သွား50လောက်ရမယ်90 okay ဒီလောက်ထားလိုက်ဒီမှာကျွန်တော်တို့ဒီ keyboard ကမြားလေးနဲ့ဒီစာလေးတွေကိုဟိုဘက်ဒီဘက်ရွှေ့လို့ရပြီးရင်ဒီထဲမှာပုံထည့်မယ်ဆိုတော့ကျွန်တော်တို့ထည့်မဲ့ shape နဲ့ဒီပုံနဲ့ကကပ်ရက်ဖြစ်ရမယ်ဒီ shape အပေါ်မှာဒီပုံကရှိရမယ်အဲ့တော့ဒီ shape လေးကို select မှတ်ထားမယ်ပြီးမှပုံထည့်မယ်ပြီးရင်ဒီကနေ drag ဖန်တော်ယူမယ်ဒီမှာရောက်လာပြီဆိုရင်တင့်တော်တဲ့ site တစ်ခုကိုချဲလိုက်မယ်ဒီ shape ထဲတော့နည်းနည်းကြည့်ပြီเนาะဒီပုံပြီးရင်မှန်ချက်ကိုနှိပ်လိုက်မယ်ဒီမှာပုံကို select မှတ်မယ် right click နဲ့ create 𝚃𝚊𝚗 ဆိုပြီးထည့်ကြည့်မယ်ပြီးရင်ဒီပုံလေးကိုအောင်းနဲ့ရွှေ့လိုက်မယ်အဲဆိုရပြီးရင်ကျွန်တော်တို့ဒီ shape လေးရဲ့ဒီ round rectangular shape လေးရဲ့စာလေးတွေကို copy ကူးပြီးတော့နောက်တစ်ခုထပ်ထည့်မယ်အဲ့တော့ဒီမှာ control လေးနဲ့လိုက်ပြီးတော့ select မှတ်မယ်ပြီးရင် control ကြီးကိုနှိပ်ပါမယ်ကျွန်တော်တို့ copy ကူးလိုက်တဲ့ဟာဒီပေါ်မှာထပ်သွားတာဖြစ်တဲ့အတွက်ဒီကနေပြီးတော့ကျွန်တော် move ဆွဲယူပြီးဒီဘက်ကိုဆွဲလိုက်
ပြီးရင်ပုံထက်ဖို့အတွက်ကျွန်တော်တို့ရဲ့ shape လေးကိုအရင်ဆုံးဆက်လက်မှတ်မယ်ဒီအပေါ်ကနေမှကျွန်တော်တို့ထည့်လိုက်တဲ့ပုံလေးရာရောက်သွားမှာဖြစ်တယ်အဲ့တော့ပုံကိုယူလိုက်မယ်ဒီပုံယူလိုက်မယ်အဲ့လိုရွှေ့လိုက်မယ်ပြီးရင်အမှန်ကြီးလေးကိုနှိပ်လိုက်မယ်ပြင်ဒီပုံလေးကိုဆက်လက်မှတ်မယ် right click နှိပ်မယ် create clipping mask အဲ့ဒါလေးကြည့်နေနော်ပုံလေးကိုပြန်ချုပ်မယ် control T right click create clipping mask အားလုံးအဆင်ပြေပြီနော်နောက်ကျွန်တော်တို့ဒီစာလေးကိုချိန်မယ်နော်ဒီစာကိုချိန်မယ်ဆိုတော့သူနဲ့သက်ဆိုင်တဲ့စာလေးရာကိုဆက်လက်မှတ်ထားမယ်ပြီးရင်ဒီစာပေါ်မှာ click နှစ်ချက်နှိပ်လိုက်မယ်အဲဒါဆိုလို့ရှိရင်ရေးလို့ရတယ်နော် control enter ပြီးရင်စာလေးကိုရွှေ့ဖို့အတွက် keyboard မှာရှိတဲ့မြားလေးနဲ့ရွှေ့လို့ရတယ်နောက် control လေးနဲ့ဒီစာလေးရဲ့ဒီ round rectangular shape လေးရဲ့ ellipse shape လေးရဲ့ကို control J နဲ့ copy ကူးလိုက်ပါမယ်ပြီးရင် move tool လေးနဲ့ကိုလိုချင်တဲ့နေရာကိုဆွဲချမယ်ပြီးရင်ကျွန်တော်ပုံထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ပုံထည့်ခြင်းတဲ့ shape ကိုနော် shape ကိုဆက်လက်ပေးမယ်ကျွန်တော်တို့ပုံကိုထည့်မယ်ပေါ့နော်ဒါမှသာလျှင်ဒီ shape အပေါ်မှာပုံကရောက်သွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ထည့်မဲ့ပုံရဲ့ shape ကိုဆက်လက်ပေးထားဖို့လို့ပြီးရင် drag and drop နဲ့ပုံလေးကိုယူပြီးတော့ထည့်လိုက်မယ် shape ပေါ်မှာတင်လိုက်မယ်နည်းနည်းလေးတေးလိုက်ပြီးရင် right click create clipping mask ပြီးရင်သူကို name ချိန်မှာဖြစ်တဲ့အတွက်သူနဲ့သက်ဆိုင်တဲ့ name layer လေးကိုဆက်လက်မှတ်ထားမယ်ပြီးရင်ဒီပေါ်မှာ click နှစ်ချက်နှိပ်ပြီးတော့ name ချိန်မယ်နာမည်လေးတစ်ခုပေးလိုက်မယ်နောက်ဒီဘက်မှာလည်းတယောက်ထပ်ထည့်မယ်နော်အဲ့တော့ခုနတိုင်းပဲ control နဲ့ round rectangle shape layer လေးရဲ့ text layer လေးရဲ့ ellipse layer လေးရဲ့ကို control J နဲ့ copy ကူးလိုက်ပါမယ်ပြီးရင် move tool လေးနဲ့ဒီဘက်ကိုရွှေ့လိုက်မယ်ပြီးရင် ellipse shape လေးကိုဆက်လက်မှတ်ထားမယ်ပုံလေးကိုထည့်မယ်နော်ဒီပုံလေးကို drag and drop နဲ့ထည့်လိုက်ပြီးရင်ချုံလိုက်မယ်ဒီပေါ်မှာ right click နဲ့ create clipping mask ကိုနှိပ်လိုက်မယ်နည်းနည်းလေးအဆင်ပြေအောင်အပေါ်တိုးနော်သူ့လည်း name ချိန်ပါမယ်နော်အဲ့တော့သက်ဆိုင်တဲ့ name လေးရာကိုဆက်လက်မှတ်မယ်ပြီးရင် right click နဲ့ name ကိုပြန်ချိန်မယ်ပြီးရင်ကျွန်တော်တို့ဒီကြားထဲမှာ rectangular shape လေးနဲ့စာလေးနဲ့ထည့်ကြည့်မယ်အဲ့တော့ rectangular shape လေးကိုပြန်ယူလိုက်မယ်သူထဲကိုအနက်ရောင်လေးဖေးလိုက်ပါcontrol enter နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ text tool လေးယူလိုက်မယ်နော် text tool လေးကိုဒီပေါ်မှာရေးမယ် control A press space နှိပ်ပြီးတော့ကျွန်တော်ရေးခြင်းနဲ့စာလေးတစ်ခုကိုပေါ့နော်ဒီမှာစလုံး font ကိုရွှေ့လိုက်မယ်entity ပြီးရင်ဒီစာလေးကိုကျွန်တော်ဆက်လက်မှတ်လိုက်ပါမယ်
ပြီးရင်ဒီမှာ toggle test orientation ဆိုတာလေးနှိပ်လိုက်မယ်သူကဒီမှာစာတွေကို horizontal အတိုင်းလုပ်လို့ရတယ် vertical အတိုင်းအရှည်လိုက်လုပ်လို့ရသူ့တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့စာလေးက vertical အတိုင်းဖြစ်သွားမယ်ဒါနဲ့ဖြစ်သွားမယ်အဲ့ဒါလေးကိုကျွန်တော်တို့ပြန်ညှိပေးဖို့လိုတယ်ပြီးရင်ကျွန်တော်တို့စာလေးတစ်ခုကိုရေးမယ်ပေါ့နော်အဲ့တော့ test 2ကိုယူလိုက်မယ်စလုံးဖောင်လေးရွေးမယ်နော် first page နဲ့ဖြတ်လိုက်မယ်ကျွန်တော်တို့ရေးချင်တဲ့စာလေးတစ်ခုပေါ့ရေးပြီးတော့မှန်ချစ်လေးနှိပ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ဒီစာလေးကိုဒီမှာ toggle test orientation ဆိုတာလေးရှိရနော်သူကဘာလဲဆိုလို့ကျွန်တော်တို့စာတွေကို horizontally အတိုင်းလုပ်လို့ရတယ် vertically ပြောင်းလို့ရဒီစာလေးကိုကျွန်တော် vertical အတိုင်းပြောင်းလိုက်မယ်နော်ဒီလိုမျိုးလေးပါအပေါ်ရွှေ့လိုက်ထည့်လိုက်နော်ဒီ shape လေးကိုကြည့်ပေးဖို့လိုတယ်ဒါမှမဟုတ်စာ site ကိုတည်ပေးမယ်ကျွန်တော်ဒီထဲကိုထည့်လိုက်မယ်စာ site ပြန်ကြည့်မယ်နော်background color ဒီမှာချိန်လို့ရတယ်နော်ပြီးတော့ကျွန်တော် default ရအောင်ပြန်ထားလိုက်ဒီရအောင်ပါနော်ပြီးလို့ရှင်ဒီမှာ background color ကိုကျွန်တော်တို့ရွေးလိုက်မယ်ကျွန်တော်ဒီမှာတော့ code လေးတစ်ခုနဲ့ရိုက်ပြီးတော့ရွေးလိုက်မယ်နော်ကိုကတကယ်လို့ကုန်းနံပါတ်တည်တယ်ဆိုလို့ရှင်ကုန်းနဲ့ရိုက်ပြီးတော့ဒီ color ရအောင်ရွေးလို့ရတယ် EBC024 ဆိုပြီးတော့ဒီမှာညှလိုက်မယ်နော်ပြီးရင် okay ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် control plus space ပေါ့ဒါဆိုလို့ရှင်ဒီ background ကအရာကို keyboard နဲ့ကျွန်တော်ယူပြီးချိန်လိုက်တာဖြစ်တယ်ဒီပုံစံမျိုးလေးပေါ့နော်ကျွန်တော်လုပ်ပြတဲ့အတိုင်းလုပ်ရမယ်လို့မဆိုလို့ဘယ်လိုပုံစံပဲလုပ်လို့ဒီလိုမျိုးလေးလုပ်လို့ရတယ်ကိုကဒီမှာလုံနီး process တွေကိုတည်သွားလို့ရှင်ဘယ်လိုပုံစံပဲဖြစ်ဖြစ်ကိုကလုပ်တတ်သွား clippy mask ကိုအသုံးပြုပြီးတော့ဒီလိုပုံစံလေးကိုကိုယ်တိုင်လုပ်ကြည့်နော်ဒီထဲမှာပုံတွေကကိုထည့်ချင်တဲ့ပုံအခြားလူပုံတွေကိုထည့်လို့ရတယ်အဓိကကျွန်တော်ဒီ process လေးတွေပေါ့နော် layer လေးတွေဒီပုံလေးတွေစာ text လေးတွေကိုတခြားလေးလုပ်ကြည့်နော်ပြီးလို့ရှင်ကိုလှုပ်ထားတဲ့ဒီ project လေးကို screenshot ရိုက်ပြီးတော့ comment အောင်မှာမှန်ပြီเนาะ screenshot ရိုက်မယ်ဆိုလို့ရင်ဒီမှာ snippet 2လို့လာမျိုးလို့သုံးလို့ရတယ်ဒါမှမဟုတ်ကိုသုံးနေကြ tools တွေလုပ်ပုံလုပ်နည်းရှိရဆိုလို့ရှိရင်အဲ့လုပ်ပုံလုပ်နည်းတွေဒီတိုင်း photoshop လေးကိုဖွင့်ပြီးတော့ဒီ layer လေးတွေပါအောင်ရိုက်ပြီးတော့ comment မှာမှန်ပြီเนาะအားလုံးကိုကျေးဇူးတင်ပါတယ်